ပရိသတ်များအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်သတင်းကြော်လာအတွက်အကောင်းဆုံးရေဒီယိုတွေကိုဒီနေ့ကနေမျှဝေပေးရမယ်ဆိုရင်တော့မြေစီမီခွက်ရဲ့လေထဲမှာဝါအခရာကိုစောက်ပင်နေရေးပါထိုမီခွက်ထဲမှာအုံးစီနဲ့နှမ်းစီရောဖြစ်ပြီးကောနေငယ်ကိုမိစတဲ့ပြုတ်လောက်ကဆင်မီများထဲကမီခွက်နဲ့မိစကိုထည့်နေပြီး၎င်းမြေစီမီခွက်ကိုစံပြနေပါထည့်ထားသောပကံများပေ
သတင်းကြော်လကွယ်12ရက်17လ2023ရဲ့နေ့ထီတလာတုံးပြုလုပ်ရမှာပါထို့နောက်စင်မီကိုထွန်းကြီး၍ဖះကျောင်းဆောင်မှာရှိတဲ့မြတ်စွာဘုရားရှင်ကိုနှိမ့်စင်ပူဇော်ပေးရမှာဖြစ်ပါတယ်ယခုလတလာတာတွင်စပစ်သည်ဖြော်ဤတစ်ခွက်စီကိုနှိမ့်စင်မြတ်စွာဘုရားရှင်အားကတ်လူပေးနေခြင်းဖြစ်လင်းမိမိအတွက်ထူးခြားမှုဖြစ်စဉ်များကောင်းကျိုးများစွာရရှိခံစားရမှာပါကံချီကြော့ခြင်းကိုလှူဆောင်ဖို့ရန်မမေ့လျော့တင်ပါဘူးနေ့စဉ်ဖော်ပြပါကာတာရိုကိုရွတ်ဖက်ပါအီတီပီသောဘကွာပုတ်တော်6ခေါက်အီတီပီသောဘကွာဝိဆာစရဏတမနော19ခေါက်အီတီပီသောဘကွာတုကတော်10ခေါက်ကိုရွတ်ဖက်ရမှာဖြစ်ပါတယ်သတင်းကြလားနေ့စဉ်လက်ပွင့်ရက်မျက်နာတွေကတော့တနင်္ဂနွေနေ့မှာမြောက်ရက်တနင်္လာနေ့မှာတောင်ရက်အင်္ဂါနေ့မှာအရှိအရက်ပုတ်တပူးနေ့မှာအနောက်ရက်သာသာပရိနိမအရှိအယက်တောက်ကြနေမှာမြောက်ယက်စနေနေမှာတောင်ယက်အထက်ပါတိုင်းနေ့လိုက်နေ့စဉ်ယက်မျက်နာမူပြီးအေဟိလာဘန်ဟူ၍28ခေါက်တိတိရွတ်ပေးရမှာဖြစ်ပါတယ်။ဆူတောင်းရမှာကတော့အကျွန်ုံနဲ့တကွကျွန်ုပ်ဤတမိသားစုလုံးသတင်းကြွလာတလာတာတွင်ကိုယ်ရောစိတ်ပါစမ်းမှစမ်းသာစွာဖြင့်မကောင်းသောအညံပါတိုက်ခိုက်ပန်များတတတာကင်းရှင်းစေပြီးကောင်းချင်းမင်္ဂလာဖြာဖြာဖြင့်အောင်မြင်၍စီးပွားလက်လာပါတိုးတက်အဆင်ပြေရပါလို့ဤဟုဆုတောင်းရမှာဖြစ်ပါတယ်။ရရားလုံးဆောင်ရမှာအတုံးပြုခဲ့သောဆက်များကို၃ရက်လင်းပြန်လည်ချင်းမြင်ပြီးခိုစားငှက်စားဖြစ်ကျွေဒါနပြုပေးပါ။၎င်းရရားအစီရင်ကို၃ရက်လင်းတစ်ချိန်စီအထက်ပါနီးတိုင်းသတိတရားနှင့်တိကျစွာပြန်လည်ပြုလုပ်နည်းခြင်းအပြင်သတင်းကြော်လာတွင်ကံကောင်းခြင်းများရယူပိုင်ဆိုင်နိုင်ကြပါစေရှင်။၎င်းရရားကိုသတင်းကြော်လာတလာလုံးမြည်သည့်နေ့မှန်ဆိုစတင်၍လှူဆောင်နိုင်ပါတယ်။ဤရေရစီရင်ဟာအလွန်အစွမ်းတက်ထိရောက်သောကြောင့်ရေုံကြည်ကြည်လှုပ်ပါကသတင်းကြွလာတလာလုံးတွင်၌မိမိဟာတိုက်ခိုက်နှောက်ယှက်ကင်းဝေးပြီးစီးပွားလက်ရွှင်ဒုက္ခချမ်းသာခြင်းတွင်များစွာရရှိပိုင်ဆိုင်နိုင်မှာဖြစ်ပါရဲ့ရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်တည်းချိန်ပြပြီးနားဆင်ကြည့်ရှုနေကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နောက်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတာဝန်ပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်